အဓိကပါတယ်စီရီယန်ကိုလည်းဝန်ထမ်းတွေရဲ့တပိတ်မှောက်တဲ့အလုပ်မစင်းတဲ့လှုပ်ရှားမှုကအဓိကကြတယ်ဆိုတာသိထားပါတယ်။ကောင်းပြီစီရီယန်ဟာရုံးမတက်တာတခုတည်းလားဆိုရင်တော့မဟုတ်ပါဘူးမကောက်ပါဘူး။အဲ့ဒီအာဏာလုစစ်ကောင်စီရဲ့အမိန့်နဲ့ညွှန်ကြားချက်တွေထုတ်ပြန်ကြေညာချက်မှန်တယ်များအားလုံးကိုညှဉ်းဆန်ပါပါ။ကိုဒေတာကိုလုံခြုံမှုယူရမယ်ကိုချင်းချင်းစောင့်ရှောက်ကြပဲဒီလိုသွားကြ
ကျွန်တော်တို့တွဲအားလုံးမှာဆက်ကောင်းပါတယ်ဆိုတာကိုသဘောညီကြဖို့ပါ။ကောင်းတဲ့ကိုပြောလိုက်ပြီပဲတွဲအားလုံးမှာဆက်ကောင်းပါပါတယ်။ရှင်းပြချင်တာကျွန်တော်